တွင်တွင်မိုးကောင်ရေရှာမှုစိုးရလာပြီးနောက်ရေအောင်နိမ့်မြုပ်နေခဲသည့်ကြောက်တိုင်နေရာများထွက်ပေါ်လာဆိုတဲ့သတင်းကိုအတင်းဆက်ပေးပါမယ်။စိုးစိုးရရမိုးကောင်ရေရှာခြင်းကြောင့်စပိန်နိုင်ငံရှိရေလောင်ကန်များမှရေမျက်နှာပြင်များကျဆင်းလာကအရှင်းကရေအောင်မှာနိမ့်မြုပ်နေခဲ့တဲ့အထက်ရက်မှကြောက်တုံးအစုအဝေးကြီးနဲ့ရာစုနှစ်တသန်းရှိဖျားကြောက်တခုတို့ပြန့်လဲ့ပေါ်ထွက်လာခဲ့ပါတယ်။ ကာလာချရှေစွာရေခန်း6လာပြီးတော့စပိန်မျိုးတွေနဲ့လေယာတွေကိုရေထောက်ပန့်ပေးနေတဲ့ရေလောင်ကန်တွေဟာ36ရာဂိုင်နှုန်းအောက်တော့ရောက်ရှိလာကြောင်းပတ်ဝန်းကျင်ထိန်းသိေသီဌာနကအောက်ကောက်လာတဲ့အတွက်ခက်မှန်းချန်ထုတ်ပြန်လိုက်ပါတယ်။1960ခုနှစ်တွေတုန်းကရေကသားတစ်ခုဆောက်ခဲ့ပြီးတဲ့အချိန်မှာရေရှန့်သွားခဲ့တဲ့ဆန်ရောမာဒီစာဦးရွာမှာအခုရေပြန်ကြွသွားတဲ့အတွက်သတိရာစုခေဘရားကြောင့်ကြီးတစ်ခုပေါ်ထွက်လာပါတယ်။ ပုံမှန်တိုင်းဆိုရင်ကာတာလိုနီးယားရှေ့မြောက်ပိုက်ရှိရွာမှာဖခင်ချုပ်ရဲ့ခေါင်းလောင်းမျှော်စင်ကိုသာမြင်းတွေ့နိုင်มาတယ်ဆိုရှယ်မီဒီယာပေါ်ကသဘုံတွေနဲ့တီပီရုပ်ဒန်ပြကွက်တွေကြောင်းအနီးအနားရှိရွာများကစားတော့ဆိုင်များမှာဧည့်သည်များပြည်လာပါတော့တယ်အရှင်းကရေမျက်နှာပြင်ဒီလိုမျိုးနှိမ့်စင်းမှုလားနှစ်ပေါင်းကြာလာပါပြီဆိုရှယ်မီဒီယာတွေမှာတွေ့တာကြောင့်မို့လို့ကျမတို့လည်းလာကြည့်ကြရပါလို့ လာရောက်ကြည့်ရှုသူနူရီယာဖယ်ရာရွန်းစ်ကပြောပြခဲ့ပါတယ်။နောက်တဝူးကလည်းပုံမှန်ဆိုရင်ခေါင်းလောင်းမျှော်စင်ကိုသွေ့ရပါတယ်။ဒီမြင်ကွင်းကနှစ်ပေါင်းများစွာတိုင်အောင်မြည်ရခဲတဲ့မြင်ကွင်းမှာလို့ပြောသွားပါတယ်။ ဖက်တီကာနက်ရေလောင်ကန်မှာရေနှိပ်စင်လာပြီးတော့ကြောက်ခိကလိုကြောက်တုံးနေရာတွေပေါ်ထွက်လာပါတယ်။1926ခုနှစ်တွေကရှင်ယောသူ၄တနပညာရှင်တွေဟာကြောက်တုံးအဆဝဲချုံတွဲခဲ့ကြပေမဲ့1963ခုနှစ်မှာရေလောင်ကန်စောက်လိုက်တဲ့အချိန်မှာရေရှန်သွားခဲ့ပါတယ်။ထိုနေရာတွေကိုလာရောက်တဲ့ဧည့်သည်တွေကိုပုဂ္ဂလိကပိုင်းလှည့်များပြေလိုက်ပို့ပေးရရှိပါတယ်။ နေရာတစ်ခုဖြစ်တဲ့ဒိုမန်အော့ဖ်ကဒါပဲရယ်ဆိုရင်အရှင်း6000 BC ခန်းကဖြစ်မဲ့လို့ယူဆထားကြပါတယ်။အဲ့တွေတွေကိုကြောက်တုံးနေရာတွေစီလှည့်ဖြစ်လိုက်ပို့နေတယ်။ရူဘင်အာဂျန်တာကဒီလိုမျိုးလိုက်ပို့ပေးရတာကိုဝမ်းသာပြီတဖြစ်နေပါတယ်။ကော်တိုဘာမြို့မှာအသက်60အရွယ်မန်နူယယ်မန်တီလာကဇန်နီးနဲ့သူထိုနေရာသို့လာရောက်ခဲကြပြီးဆိုရှယ်မီဒီယာကနေတွေးလို့လာခဲတာပါ။ ပြေးရခဲတဲ့အထူးခွင့်ရေးကြီးပါပဲလို့ပြောပြခဲ့ပါရယ်။စပိန်ကနေရာချို့မှာနှစ်ပေါင်းတစ်ထောင်ကျော်တည်တံ့သွင်းအဆိုးရွားဆုံးရေခဲချောင်းမှုကြုံရပြီ။ဆောင်းတွင်မိုးကလည်းမျှောလင်းလို့မရတော့ကြောင်းတပေါင်းဝဘူမိတိတ်ပန်းချာနယ်ကဇွန်လိုင်းလာမှာဖော်ပြခဲ့ပါရယ်လို့သိရပါရဲ့ရှင်။